အမျိုးမြတ်တဲ့ပကိုးနတ်ပကိုးမေတော်ကြီးဆိုတာအောက်ပြည်မှာထင်ရှားကိုကွယ်ကြပါလေပကိုးမေတော်ကြီးကိုနန်ခရိုင်းမေတော်လို့လည်းခေါ်ပါတယ်ပကိုးမေတော်ကြီးကမွန်လူမျိုးတွေရဲ့ရိုးရာနှစ်ပေါ်ဒါပေမဲ့နန်းနန်းတီတာကပကိုးကဟင်းသာကုန်ပါပါပကိုးမေတော်ကိုယုံကြည်သူတွေများပါတယ်ကျွဲတကောင်ကိုကိုးကွယ်ရာကောင်းလာလို့တော့မထင်လိုက်ပါနဲ့ပကိုးမေတော်ကြီးရဲ့ကျွဲဘွားနာမည်ကနန်ခရိုင်းတဲ့နန်ခရိုင်းကျွဲမကြီးပေါ့နန်ခရိုင်းကျွဲမကြီးတွေအထင်ကတော့နွားចောင်းသားကိုအောင်နိုင်ပါကျွဲချံပန်ရှင်ကတော့နန်ခရိုင်းကရင်မကြီးပါတနေ့တော့အမေကြီးရဲ့ကျွဲချံရှိကလေးတစ်ယောက်ရောက်လာတယ်သူ့ကိုအမေကြီးကမေတ္တာတက်ဝင်နှုတ်ချိုတက်ကြွေးလို့ဆောင်းလျှောက်ခရမှာခွန်အားပလပြည့်စုံတဲ့အာသာကုံမာမင်းသားဖြစ်လာပါတယ်ဘယ်ကူမဲ့တော်ကြီးဟာသူ့သားအတွက်သူ့အသက်ကိုစတေးခဲ့တဲ့ထာဝရမေတ္တာရှင်ပါသူ့သားအတွက်သူ့ခေါင်းကိုဖျက်မပေးခင်တစ်ခုမှခဲ့တဲ့ငါသားတဲ့တစ်ချိန်မှဘရင်ဖြစ်ရင်သားရဲ့နန်းတော်ရှိမှာတုံးတက်ကက်လေပေါ်နန်းတဲ့တဲဖြူခင်းရာစမတ်ကာလို့ငပြောပင်ကြံပင်နေနဲ့ကိုးကွယ်ပါတဲ့ငါသားကိုအမေဆောင်းရှောက်မယ်လို့မှားခရကအာတာကုံမာဘရင်ဖြစ်တော့ဒီတိုင်းကိုးကွယ်ခဲ့ပါလေအဲ့ဒီချိန်ကစလို့ပကိုးမေတော်ကြီးကိုကိုးကွယ်ကြတာပါပကိုးမေတော်ကြီးဟာစီးပွားပေးတဲ့နှစ်ပါးဥပိုင်အိမ်ပိုင်ပေးတဲ့အမှုခင်းကိစ္စတွေလည်းဒိတ်ထန်လို့ရတယ်ပကိုးမေတော်ကြီးဟာမုံပကိုးတွန်းလေးဒလမိုးဒမရန်ကုန်ကြောလုံးကိုပန်းတဲ့ရိုးရရှင်နှစ်ပါးပကိုးမေတော်ကြီးဟာ38မိနစ်မှာတုံးတက်လေပေါ်နံနဲ့ဆံမြန်းခွင့်ရတဲ့တပါးထဲသောနှစ်ပါးရှေးခေတ်ပြီးအဆက်ဆက်နန်းတော်ရှင်မှာတုံးတက်နံနဲ့ကိုးကွယ်ရတဲ့နှစ်ပါးတလိုက်နှစ်ပေါ်အရန်နဲ့ကြီးပါတယ်ရိုးရကြီးသလိုမဆဆောင်းရှောက်မှုကလည်းအမခံပါပဲကျွဲတကောင်ကိုကိုးကွယ်နေတယ်ပဲထင်ပါစေမေတော်ကြီးကိုယုံကြည်သူတွေကတော့ယခုတိုင်ပူဇော်ပါသလျက်မရှိပါနဲ့အမျိုးမြတ်တဲ့ပကိုးနဲ့အမျိုးမရိုင်းတဲ့ပကိုးတလိုက်မေတော်ကြီးဖြစ်ပါတယ်